ကဲသတိဒီချက်မျိုးတွေမင်္ဂလာပါနော်ကျွန်တော်ဒီချိန်မှာဗျာဒီကနန်းကိုတော်တော်လေးလဲကြိုက်နေတယ်ကြိုက်တဲ့ပြင်ကိုဗျာမူတွေကလည်းတော်တော်စုံတယ်ပေါ့နော်အဲ့တော့အမူလဲစုံတယ်ကနန်းကိုလည်းကြိုက်တယ်ဗျာပေးမယ်ဆိုလဲဒီချိန်မှာပေးတင်တယ်လို့ထင်တာပေါ့နော်ပြီးခဲ့တဲ့ဘက်ကဒီကနန်းဒီ933လို့တည်ပေးခဲ့တာကို3339လို့ဖြစ်သွားစိတ်တော့မကောင်းပါနော်ဒါလဲရမယ့်ဟာကိုမရလို့မကောင်းတာပါနော်ဒါမဲ့တစ်ခါကနန်းတူဖို့ပေါက်ဖို့မိဖို့ဆိုတာမလွယ်လို့မို့ပေါ့နော်နှမျောခဲ့တယ်ဒါမဲ့အဲ့လိုမဖြစ်အောင်ကျွန်တော်ကြိုးစားပြီးတော့တင်ပေးတယ်ပေါ့ဗျာနော်လွဲသွားတော့လဲဘယ်တတ်နိုင်မလဲဒါမဲ့လို့ဒီချိန်တော့ကျွန်တော်အားထည့်ပြီးတော့ကြည့်ထားရပါတော့ကျွန်တော်အလုပ်လေးတွေမအားတဲ့ဂျားတွေကနေပြီးတော့မူတွေကောင်းနေဗျာဒီစနစ်မျိုးလေးတွေပေါ့နော်အဲ့တော့လိုက်ကြည့်လိုက်အောင်ဗျာစကားတွေပြောသွားရင်ရှင်းနေလိမ့်မယ်နော်ဒီမှာအင်တာနက်ကလည်းဒီဘက်မှာပြတ်တောင်းဆိုတိတ်အဆင်မပြေဘူးဆိုတော့ခါတိုင်းကျွန်တော်ပြခဲ့တယ်လို့ပဲဗျာပုံတူကွက်ရွှေ့ဆိုရင်တော့ဒီမှာကြည့်လိုက်နော်ဒီခွန်လေးဆိုတဲ့ဒီကနန်းလေးကပေါ့နော်73နှစ်ချပြီးတော့ဒီမှာခွန်လေးလို့ပြန်ကြပေးရပါနော်ဟုတ်ပြီအဲ့လိုပဲဗျဒီမှာနော်ဒီမှာ214ဆိုတဲ့ဒီကနန်းကလည်း73နှစ်ချပြီးတော့241ဆိုပြီးကြပေးရပါနော်ဒါတော့ကျွန်တော်ခါတိုင်းကြည့်တယ်လို့ပဲဗျဘာမှတိတ်တော့မထူးခြားပါဘူးဒီ36ခွန်ဆိုတဲ့ကနန်းကလည်းဒီမှာခွန်63ဆိုတဲ့ကနန်းလေးကြာပြီပေါ့နော်အများကြီးပဲဒီတစ်ချက်လုံးမှာနည်းနည်းကြားနေမှာမို့ကျွန်တော်တွတ်လေးပြောပြလိုက်မယ်နော်ဒီ68နှစ်ဆိုတဲ့ကနန်းကလည်း73နှစ်ကြာပြီးတော့286ဆိုပြီးကြာခဲ့ရပါတော့ကြာခဲ့ပြီဟုတ်ပြီအဲ့တော့ဗျာဒီမှာနော်ဒီကနန်းနေကြာခဲ့ပြီပေါ့နော်ဒီခွန်လေးကနေဒီဘက်ကိုဆက်သွားကြည့်ရမှာပေါ့နော်အဲ့လိုပဲဗျနောက်ဆုံးပို့ခဲ့တဲ့ဒီခွန်လေးကနေကြည့်မယ်ဆိုရင်1နှစ်2နှစ်3နှစ်4နှစ်5နှစ်မြောက်ပေါ့နော်5နှစ်မြောက်မှာထွက်မဲ့ကနန်းပေါ့နော်အဲ့ကနန်းကိုမှအခုဒီအချိန်မှာထွက်မဲ့ကနန်းပေါ့နော်အဲ့မူကိုကျွန်တော်ပြကြတယ်ဟုတ်ပြီအဲ့တော့ရှေ့ကိုသွားဆက်ကြည့်လိုက်တော့ဒီမှာကလင်နာဝါသနာပါတဲ့သူတွေကိုနော်ဒီ site လေးနဲ့ပေါ့နော်ရမ်းထိုးတာနဲ့ဆိုင်ပေါ့ဗျာမူလေးကြည့်ပြီးတော့ကြိုက်မှထိုးရမှာပေါ့နော်အဲ့လိုဒီကျွန်တော်အမျိုးတွေကိုအတွက်ရည်ရွယ်ပြီးပြတာပါနော်နည်းနည်းလေးရှည်သွားရင်တော့ကျွန်တော်သိခံပြီးတော့ကြည့်ပေါ့ဗျာနော်အတက်ကတော့ဘယ်ပြောနိုင်မလဲနော်ကံကောင်းတဲ့ချိန်နဲ့ငွေနံသိတဲ့ချိန်နဲ့ကျွန်တော်တို့အဲ့လိုအချိန်မျိုးမှာကြားစီခြင်းလို့မို့ပေါ့နော်အဲ့ဒါကြောင့်မို့ကျွန်တော်ကဟိုကြာကြီးလည်းမဟုတ်ဘူးပေါ့နော်ဝါသနာပါလုံးလို့မို့လားပြတာဆိုတော့ထိုးခြင်းထိုးလို့ရအောင်လို့ပေါ့နော်အဲ့တော့ကြည့်လိုက်ပေါ့1 2 3 4 5နှစ်မြောက်မှာထွက်မဲ့ကနန်းပေါ့နော်ဒီမှာလဲ5နှစ်မြောက်မှာထွက်မှာဟုတ်ပြီအဲ့5နှစ်မြောက်ကိုမှဗျာဒီအခုပေါ့နော်ဒါက4ချိန်ဒီ10ချိန်မှာထွက်မဲ့ကနန်းပေါ့နော်10ချိန်မှာထွက်မဲ့ကနန်းကိုကျွန်တော်ပြကြတယ်အဲ့မှာဗျာ10ချိန်မှာထွက်မဲ့ကနန်းကဒီမှာဒီ4ချိန်ကကနန်းကိုဒီမှာပြန်ကြလာပို့ပေးတယ်နော်ပြန်ကြလာပို့ပေးတယ်တွေ့ရဒီမှာ303ခွန်ဒီမှာ390ဆိုပြီးတွေ့ရပါဘောနော်ဟုတ်ပြီအဲ့လိုပဲဗျတကယ်လို့လားဒီကနန်းကဒီ4ချိန်ကနန်းဒီမှာပို့မယ်ဆိုရင်894ဆိုတဲ့ကနန်းပေါ့နော်894ပေါ့နော်ဟုတ်ပြီဘာဖြစ်လို့အဲ့လိုမျိုးပို့ရလဲဆိုတာဒီရှေ့ကတိုက်ဆိုင်မှုလေးတွေကိုကြည်ချင်းအဖြစ်သိတာတယ်ဗျဒီ4ချိန်ကနန်းရဲ့သူ့ရှေ့မှာဆိုရင်အပိတ်ရဲ့ဒီအပေါ်2နှစ်ရဲ့ဒီမှာထိတ်အပိတ်ထိတ်ဆိုပြီးတော့ဒီလိုမျိုးသုံးဝင်ဆိုင်ပေါ့နော်တရိကန်လေးရိုက်ခဲ့တယ်ထိတ်အပိတ်ထိတ်ကခွန်ထိတ်ခွန်ပိတ်ခွန်ထိတ်ပေါ့နော်အဲ့ခွန်ထိတ်ခွန်ပိတ်ခွန်ထိတ်ရဲ့အောက်မှာကြခဲ့တဲ့ကနန်းပေါ့နော်အဲ့ကနန်းကပြောချင်တာဒီမှာပြန်လာချပေးတယ်ပေါ့နော်ဟုတ်ပြီအဲ့တော့ဒီမှာလိုက်ကြည့်လိုက်ဗျာဒီမှာကလည်းအဲ့လိုပဲသူကကနန်းမတူတယ်မူကိုပြကျင်တာပေါ့နော်ကနန်းရဲ့လို့တော့မဆိုလို့ပေါ့အဲ့တော့ဒီမှာဗျာ
3ထိပ်3ဘိတ်3ထိပ်ပေါ့နော်အဲ့လိုပဲရှေ့ကတ်လိုပဲဗျာ3ထိပ်3ဘိတ်3ထိပ်3ဘိတ်3ထိပ်ရဲ့အောက်ကကဏန်းပေါ့နော်ဒီကဏန်းလေးကဒီမှာပြန်ကြလာကြပေးမယ်ဆိုရင်89လေးဆိုတဲ့ကဏန်းပေါ့နော်ထားလိုက်တော့ဗျာကဏန်းကိုပြောတကယ်လို့များဒီကဏန်းလေးများကွက်ရွှေ့ကြခဲ့မယ်ဆိုရင်လေ390ဆိုတဲ့ကဏန်းပေါ့နော်339ခွန်ဆိုတဲ့ကဏန်းတော့ထိုးတင်တာပေါ့ဟုတ်ပြီသူကပြန်ကြကိုဒီတိုင်းကြီးချပေးတာမဟုတ်ဘူးဗျအဲ့တော့ဒီတိုင်းပဲဗျခုနတတိကံခွန်ထိတ်ခွန်ဘိတ်ခွန်ထိတ်ရဲ့အပေါ်မှာကြခဲ့တာကသူကဒီမှာဗာလဲခွန်ဘရိတ်ပေါ့နော်အဲ့ခွန်ဘရိတ်ပေါ့အဲ့မှာဒီပြန်ကြကဏန်းမတိုင်ခင်မှာဘာဖြစ်လို့သူ့အထောက်ထားရကြပေးရမှာလဲဆိုရင်ရှေ့မှာထိတ်တူထိတ်ရှိတယ်ထိတ်တူထိတ်ရှိပြီးတော့ဒီမှာ8ထိတ်6ထိတ်ပေါ့နော်8ထိတ်6ထိတ်ထိတ်တူထိတ်ရိုက်တယ်အဲ့လိုပဲဗျဒီအခုအကျိန်ရဲ့အကတ်မှာလဲဒီမှာခွန်ဘရိတ်ခံတယ်ပေါ့နော်ဟုတ်ပြီဒီလိုမျိုးထိတ်အပိတ်ထိတ်တတိကံရဲ့အထက်မှာခွန်ဘရိတ်ခံတယ်ခံပြီးတော့သူ့ရဲ့ရှေ့မှာထိတ်တူထိတ်ရိုက်တယ်ထိတ်တူထိတ်ရိုက်ပြီးတော့သူ့ရဲ့ရှေ့မှာ8ထိတ်6ထိတ်ပေါ့နော်8ကတ်လိုပဲဒီမှာဗျခုနှစ်လေးတွေလည်းမြင်ရပါတယ်နော်နည်းနည်းဝါသနာပါတဲ့သူတွေကြည့်ရအောင်လို့6ထိတ်8ထိတ်ထိတ်တူထိတ်ရိုက်ပြီးတော့သူ့ရဲ့ဘေးကဒီကဏန်းလေးကဒီမှာ9ဘရိတ်ခံပြီးတော့ပေါ့နော်ပြန်ကြလာကြပြီပေါ့နော်နည်းနည်းလေးစိတ်ရှည်ပြီးကြည်ကြည်ပါနော်ဝါသနာပါတယ်ဆိုရင်ပေါ့ဗျာရမ်းထိုးမှနဲ့ဆိုင်ရင်တော့မူတွေကြည်ထိုးတာနီးစပ်မယ်လို့ယူဆလို့ပေါ့နော်ဆိုတော့ဒီမှာလည်းအဲ့လိုပဲဗျsorry နော်ခုနဒီမှာ၄တစ်ခွန်ဆိုတော့2ဘရိတ်ပေါ့နော်2ဘရိတ်ခံပြီးတော့ဒီမှာပြန်ကြရိုက်တယ်ပြန်ကြရိုက်တယ်ဆိုတော့ဒီမှာသူ့ရဲ့ရှေ့မှာထိတ်ကဒီမှာအပိတ်ကဒီမှာထိတ်လို့လာရိုက်ပြီးတော့9ဘရိတ်2ဘရိတ်ခံတယ်2ဘရိတ်ခံပြီးတော့အပေါ်က4ချိန်ကဏ္ဍကိုပြန်ကြလာပဲ့ပြီသူ့ရဲ့အောက်ဘဲအောက်ဆောင်မှာဆိုရင်တခါ3.4နောက်တွဲနဲ့ပေါ့နော်3.4နောက်တွဲနဲ့တော့ဗျာဒီမှာလဲတိုက်ဆိုင်မှုအရာဆိုရင်တော့တော်တော်လေးကောင်းတယ်ဗျပြောလို့ရတယ်ပေါ့နော်ဘာလို့လဲဆိုတော့ဒီမှာ3ထိပ်3ဘိတ်3ထိပ်ပေါ့နော်အဲ့လိုပဲသူ့ရဲ့အောက်ဘဲအောက်ဆောင်မှာ3.4ခံပြီးတော့လာရိုက်ပေးတာပေါ့နော်ဟုတ်ပြီဒီကွင်းဆက်တွေကမပြတ်သေးဘူးဗျာကျွန်တော်နော်ဗီဒီယိုကတအားရှည်သွားမှာမို့နောက်ထပ်ရှေ့ရတော့မပြောတော့ဘူးဗျာအဲ့ရှေ့နှစ်ထဲမှာပဲမြန်ပြောပြလိုက်မယ်နော်ဒီမှာနော်ဆိုတော့ကြည့်လို့ရအောင်လို့ပဲနော်ကျွန်တော်ဒီမှာဖုန်းကတင်လို့မရမှဆိုလို့ကျွန်တော်ပုံတော်ရင်လဲဒီလောက်နဲ့ပဲနားလိုက်မယ်နောက်ထပ်ဒီရဲ့ကွင်းဆက်လေးကိုပြောပေးမယ်နော်ပြောချင်တာကသူ့ရဲ့အောက်သောင်းမှာရှေ့မှာထိတ်အပိတ်ထိတ်နဲ့3.4ဒီမှာအပိတ်ထိတ်နဲ့ဗရိတ်တူနဲ့ဒီမှာ3.4ဆိုရင်တော့89လေးဆိုတဲ့ဒီကဏ္ဍလေးကစားတင်ပါတယ်အရန်အနေနဲ့တော့ရှေ့ကဏ္ဍရာကြည့်မယ်ဆိုရင်တော့3.3ခွန်ပေါ့ဗျာနော်ကျေးဇူးတင်ပါတယ်ကျမကြီးအားလုံးကြည့်ဆိုင်ကြပါနော်